မှန်ကန်တဲ့ယုံကြည်ခြင်းကမှန်ကန်တဲ့ရလက်ကိုအမြဲတမ်းပေးတယ်အသင်ဘာကိုမှန်ကန်စွာလိုချင်လေအဲ့ဒီအတိုင်းသင်ယုံဖို့လိုတယ်မှားရွက်တဲ့အရာကိုယုံနေပြီးတော့မှန်ကန်တဲ့ result ကိုလိုချင်လို့မရဘူးဖြစ်တယ်အာမင်အဲ့တော့ကျမတို့ရဲ့ယုံကြည်ခြင်းကကျမတို့ရဲ့အနာဂတ်ဖြစ်တယ်ကျမတို့မကြခင်မှာပိုင်ဆိုင်ရမယ့်အရာဖြစ်တယ်အဲ့တော့ what are you believing what is your faith ဒီယုံကြည်ခြင်းကဘာလဲဒီနေ့ကိုကိုကိုပြန်လဲစမ်းစစ်ဖို့ရန်အတွက်လိုအပ်တယ်အာမင်အဲ့တော့ကျမ်းစာကပြောတယ်သင်ယုံကြည်သည်နှင့်အညီသင်၌ဖြစ်စေရှင်းတယ်ကျမ်းစာကအရင်ရှင်းတယ်အာမင်သင်ယုံကြည်သည်နှင့်အညီသင်၌ဖြစ်စေအဲ့သင်ယုံကြည်တဲ့အရာတွေဟာမှန်ကန်တဲ့အရာတွေဖြစ်ဖို့လိုတယ်အစ်မတို့အချင်းနေကောင်းတဲ့အချိန်မှာတော့ကောင်းတဲ့အရာကိုယုံရတာမခတ်ဘူးဖြစ်တယ်။ချင်းနေကောင်းရင်တော့ကောင်းတာကိုယုံနိုင်အချင်းနေဆိုးရင်ဆိုးတာကိုစိတ်ယုံနေဆိုရင်ကျမတို့ရဲ့ယုံကြည်ခြင်းကဝေဝါးတဲ့ယုံကြည်ခြင်းဖြစ်တယ်။လေတိုက်ရင်ဟိုဘက်ကိုယိမ်ဒီဘက်ကိုလေတိုက်ရင်ဒီဘက်ကိုပြန်ယိမ်တဲ့ယုံကြည်ခြင်းမျိုးဖြစ်တယ်။ခိုင်မာမှုမရှိတဲ့ယုံကြည်ခြင်းလေတိုက်တဲ့အတိုင်းယိမ်ယိုင်နေတဲ့ယုံကြည်ခြင်းမျိုးဖြစ်တယ်။ဖျားကင်ကတင်းနေချမကိုမုံတိုင်းနဲ့ကြုံရင်တောင်မှမယိမ်းယိုင်တဲ့အသက်တာဖြစ်စေချင်တယ်။မုံတိုင်းနေနဲ့အခက်ခဲတွေကြုံရင်တောင်မှကျမတို့ရဲ့ယုံကြည်ခြင်းတွေကခရစ်တော်အထင်းမှာတည်ဆောက်ထားတဲ့ယုံကြည်ခြင်းတွေဖြစ်ဖို့လိုအပ်တယ်။အချင်းနေကောင်းတဲ့အချိန်မှာယုံကြည်သလိုပဲအချင်းနေဆိုးတဲ့အခါမှာလည်းကျမတို့ယုံကြည်ခြင်းမှန်ကန်ဖို့လိုတယ်။ဒီကာလမှာကျမတို့ဘာကိုယုံရမလဲ။နံပါတ်1အနေနဲ့သင်ဒီကာလမှာဖျားကင်ကောင်းမြတ်တယ်ဆိုတာကိုယုံကြည်ဖို့လိုတယ်။ကျမတို့ယုံကြည်ခြင်းကအစင်ပြေမှယုံကြည်တဲ့ယုံကြည်ခြင်းမျိုးမဟုတ်ယုံကြည်ခြင်းအစစ်မှန်ကဘာလဲဟေပြေးစစ်တဲမှာပြောတယ်မမြင်သေးတဲ့အရာတွေကိုတိမှတ်ဆွဲလန်းခြင်းဖြစ်တယ်မမြင်သေးဘူးမမြင်သေးဘူးဟုတ်တယ်ဒါပေမဲ့ကျမတို့ဟောအဲ့ဒီအရာကိုမြင်နေရတယ်အထဲထဲမှာဆွဲလန်းနေခြင်းဖြစ်တယ်ဖခင်ရဲ့ဒီအခြေအနေထဲမှာအောင်မြင်ခြင်းတွေပေးမှာဖြစ်တယ်ဒီအခြေအနေတွေထဲမှာငါတို့ကိုပြစ်မထားဘူးဖြစ်တယ်ဒီအခြေအနေမှာငါတို့ကိုကာကွယ်ပေးမယ်ဒီအခြေအနေမှာအကောင်းဆုံးအလုပ်တွေကိုငါပိုင်ဆိုင်ခွင့်ရမယ်ဒီအချင်းနေတဲ့ထဲမှာငါတို့အသင်းတော်ဟာကြီးထွားအောင်မယ်ဒီအချင်းနေတဲ့မှာလူတွေမြောက်များစွာခရစ်တော်ကိုယားလာအောင်မယ်တပည့်တော်တွေမြောက်များစွာပေါ်လာအောင်မယ်စီးပွားရေးတွေဖခင်ဒီအချင်းနေတဲ့ထဲမှာအကောင်းဆုံးပြင်ဆင်ပေးမယ်ကျမတို့ကဖခင်ကိုတခါတလေကြရင်နားမလည်ဘူးဖြစ်တယ်ကျမတို့အခုလိုမျိုးအချင်းနေဖြစ်တာဖခင်ဘာလုံးနေလဲလို့ဘယ်သူမှနားမလည်နိုင်ဘူးအဲ့တော့ယောဘဝိတ္ထုထဲမှာလည်းပြောတယ်ကျမတို့တို့ဖတ်ကြည့်အောင်ယောဘဝိတ္ထုခန်းကြီး36ယောဘကဖယားကို "तू อ่ะကောင်းရဲ့ဒါနဲ့ तू တကိုယ်လုံးအနာပေါက်တယ် तू ရဲ့သားသမီးတွေတိတ်ဆုံးတယ်ရှိသမျှဥစ္စာတွေလည်းအကုန်ပြုတ်သွားတယ်ဘာတစ်ခုမှမကြံကျမတို့လောက်ချင်းနေမစိုးသေး तू တကယ်စိုးတဲ့အချိန်တွေကိုကြုံရအကုန်ကုန်သွားတဲ့အချိန်တွေ तू ကြုံရအဲ့ဒီခါမှာ तू ဖယားကိုအပြစ်တင်မင်းဖယားတကင်ကောင်းတယ်လို့ तू မယုံနိုင်တော့ဘူးသူအစပိုင်းတော့စူးစမ်းပြီးယုံကြည်သေးတယ်ဖခင်ကိုဒါပေမဲ့ तू နောက်ပိုင်းရောက်လာတဲ့အခါအချင်းနေတွေစိုးလာတဲ့အခါမှာ तू ဖခင်ကောင်းမြတ်တယ်ဆိုတဲ့အရာတန်တရားရှိလာတယ်အဲ့ဒီအခါမှာဖခင်သူ့ကိုပြောတဲ့စကားလေးဖြစ်တယ်ကျွန်တော်နေအတူဖက်ကြောယောဘ30ယောဘဝတ္ထုခန်းကြီး36အငယ်22 23ဖခင်ဒီတကိုးတော်အဖြစ်ချီးမြှောက်ခြင်းရှိတော်မူ၏ဖခင်ကဲ့သို့ဘသူအုတ်ချုပ်နိုင်တယ်ဒီမှာဘာပြောလဲဆိုဖယားသခင်ကအရာခတ်သိမ်းကိုအုတ်ချုပ်တဲ့ဖယားဖြစ်တယ်ကျမတို့ကနားမလည်နိုင်ဘူးဒါပေမဲ့ဖယားသခင်ကအုတ်ချုပ်တဲ့သူဖြစ်တဲ့တော့ तू နားလေတယ်အမေအခုလောလောဆယ်ဒီယောဂါတွေဘာကြောင့်ဖြစ်လဲကျမတို့နားမလည်နိုင်ဘာကြောင့်မလို့စီးပွားရေးတွေကြခွင့်ဖယားသခင်ပေးတာလဲကျမတို့နားမလည်နိုင်ဘူးအခက်ခဲတွေဘာဖြစ်လို့ကျမတို့လူချို့တွေကြုံရတာကျမတို့နားလေလားနားမလည်နိုင်ဘူးအရာခတ်သိမ်းကိုတော့မိတ်ဆွေနားလေမှာမဟုတ်ပါဘူးစပီရိုဖယောင်းအငယ်23ကိုကျောတော်မူရာလမ်းကိုအဘေသူစီရင်သည်။ကိုရိုဒီမတရားသောအမှုကိုပြုမိပြီဟုအဘေသောဆိုရသည်။ဖယားသခင်ကိုအချို့လူရာကိုရိုမတရားဘူးကိုရိုမတရားဘူးလို့မိတ်ဆွေဒီနေ့ပြောနေဆိုဒီကျမ်းစာကိုပြန်ဖတ်ဖို့ရန်တော့မိတ်ဆွေလိုတယ်ဖယားကအဲ့ဒီယောဘကိုပြောတယ်မျိုးဘငါဒီမြေကြီးကိုစီရင်တော့ငါမင်းဘမရှိလေငါကောင်းကင်ကိုဖန်ဆင်းတော့ငါမင်းဗမာရှိလေ။ကောင်းကင်ကကြလာတဲ့ရေတွေကိုငါသို့ထားတော့ငါမင်းဗမာရှိလေ။ရွှေလင်းသားတွေပြေးဖို့လမ်းကိုငါခင်းတော့ငါမင်းဗမာရှိလေ။သရိတ်ဆန်တကောင်ချင်းစီကိုဖယားကင်စံစာထဲမှာမွတ်တယ်။အဲ့ဒီ36ပြီးတဲ့အခါမှာ38တစ်ခုလုံးမှကျမတို့ဖတ်ကြည့်မယ်ဆိုတွေ့ရတယ်။သရိတ်ဆန်တကောင်ချင်းစီတို့ဖယားရဲ့ပြင်ဆင်မှုတွေသိလားကျမတို့။မသိဘူး။စာငတ်တွေကဘိုက်စာတဲ့အခါအော်တယ်။ကကူဟလာတို့အမဘော
ဲ့တော့ကျွန်တော်ငတ်တရားဖိုက်စားတဲ့အခါအဲ့လိုအော်တယ်အော်တဲ့အခါဘသူကြွေးလဲလူတွေမကြွေးပါဘူးဖခင်ကြွေးတာအဲ့ဒီလိုမျိုးကြွေးတဲ့အရာကိုမင်းနားလေလားတဲ့ဖခင်ကမေးဖျက်ကင်းကလူကိုတော်မှအကောင်းဆုံးပြင်ဆင်ပေးအောင်မကသရေစံတကောင်ချင်းစီအတွက်တောင်မှနားလေတဲ့ဖျက် तू ကအုတ်ချုပ်တဲ့ဖျက် तू ကအုတ်ချုပ်တယ်ဆိုတနည်းအားဖြင့်ပြောမယ်ဆိုကျမတို့အားလုံးရဲ့အထက်မှာ तू ကရှိတာဖြစ်တယ်ကျမတို့အားလုံးကို तू သိတယ်ကျမတို့အားလုံးကိုစီရင်ပေးတယ်ညီညွတ်အောင်အားလုံးကိုပြင်ဆင်ပေးတဲ့ဖျက်ဖြစ်တယ်ဖယားသခင်က things got out of control ဆိုမရှိဘူးဖယားသခင်မှာအချို့အရာတွေကလက်လွတ်သွားတယ်ကွာနော်ဖြစ်ချင်တဲ့အတိုင်းဖယားသခင်ကမဖြစ်လိုက်ဘူးဆိုတာဖယားမှာမရှိဖယားသခင်ဖြစ်အခုလက်ရှိဖြစ်နေတဲ့အရာအားလုံးကဖယားသခင်အကောင်းဆုံးပြင်ဆင်ပေးတာဖြစ်တယ်ဒါပေမဲ့အဲ့ဒီအရာသေးမှာကျွန်တော်တို့ဟာဖယားသခင်ကောင်းမြတ်တယ်လို့ဆက်လက်မြင်နေဖို့လိုအပ်တာဖြစ်တယ်အာမင်အဲ့လိုပြောလို့ဒီအရာတွေအားလုံးဖယားပေးတာလို့ကျွန်မမပြောပါဘူးဆိုးတဲ့အရာတွေကဘုရားခင်ထံကနေလာတာမဟုတ်ဒါပေမဲ့ဖြစ်ဖို့ရန်အတွက်မာနရဲ့လုပ်တဲ့အရာကိုဘုရားခင်ကအချို့သောအခါမှာခွင့်ပြုပေးတဲ့ကာလတွေရှိတယ်။ဘာကြောင့်မလို့လဲဆိုတော့ကျမတို့အဲ့ဒီအရာအပြည့်အဝကျမတို့နားမလည်နိုင်ပေမဲ့ဘုရားခင်ကအကောင်းဆုံးကိုသိတယ်ဘုရားဖြစ်တယ်။တနေ့ကျရင်သင်နားလည်လာလိမ့်မယ်။အဲ့ဒီတနေ့ကကောင်းကင်ရောက်မှလည်းဖြစ်ရင်ဖြစ်နိုင်တယ်။ဒါပေမဲ့သေချာတာကတော့ဘုရားခင်ရဲ့နည်းလမ်းတွေကိုကျမတို့အားလုံးနားမလည်နိုင်မှုဖြစ်တယ်။ဒီမြေကြီးကြောင့်ကိုသင်နားလေလားနားမလဲပါဘူးဘေးနေရာမှာအပင်ဆိုင်ပေါက်ပြီးဘေးနေရာမှာဆိုင်မပေါက်ဘူးလေသိလားမသိဘူးဒါဘော်တနီနဲ့တက်တပြီးကြောင်းစင်ထားတဲ့လူတွေနည်းနည်းပါးပါသိမယ်ကိစ္စဒါပေမဲ့ကျွန်တော်တို့အားလုံးမသိဘူးဒါပေမဲ့လေအခုလိုဖြစ်တဲ့အခါဘာဖြစ်လို့ဘုရားသခင်ဘာလုပ်နေလဲမိတ်ဆွေကျွန်မပြောမယ်သင်ရဲ့အုံနောက်နဲ့ဘယ်တော့မှနားလည်နိုင်မှာမဟုတ်ဘူးဖြစ်တာဘေးရလို့ပြောအောင်မင်းရဲ့ငါရဲ့အုံနောက်အဲ့လောက်ညံ့မမှီသေးဘူးလို့ပြောလိုက်အခုဖျားလုံနေတဲ့အရာကိုဖျားသခင်တော့နားလေတယ်။ကျမတို့နားမလေပေမဲ့ဖျားသခင်နားလေတယ်။ဖျားသခင်မတရားတဲ့အမှုကိုဖျားသခင်ပြုတ်နေတယ်လို့ကျမတို့မပြောပါနဲ့။ဖျားသခင်အကောင်းမြတ်ဆုံးဖျားဖြစ်တယ်။ तू ဘာလုံနေလဲ तू ကောင်းကောင်းနားလေတာဖြစ်တယ်။အဲကြောင့်မှန်ကန်တဲ့ယုံကြည်ခြင်းရှိပါသင်မှန်ကန်တဲ့ယုံကြည်ခြင်းရှိခြင်းသင်စတဲ့မဖျားကိုကိုးကွယ်မယ်။ဒီကာလမှာသင်ဖျားသခင်ကိုကျေးဇူးတော်ချီးမွမ်းမှာဖြစ်တယ်။ဒီကာလမှာသင်ကြုံနေရတဲ့အရာတွေအပေါ်မှာဖခင်ကိုအပြစ်မတင်မဲနဲ့ကိုရောဒီကာလမှာကိုရောဟာအကောင်းဆုံးအလုပ်လုပ်တယ်ဆိုတာသင်သဘောပေါက်မှာဖြစ်တယ်။ဣသရေလလူတွေအေဂုတုပြည်နဲ့ထွက်လာတဲ့အခါတောကိုဖြတ်ရတယ်။သူတို့ဖြတ်ရတဲ့တောထဲမှာအခက်ခဲတွေအများကြီးကြုံရတယ်။သူတို့နားမလည်နိုင်ဘူး။ရေမရှိဘူး။စားစရာမရှိဘူး။ကြုံရတဲ့ရန်သူတွေရှိတယ်။ဒါပေမဲ့အဲ့ဒီຢာတွေသူတို့နားလည်လို့သူတို့ကြုံရတာမဟုတ်ဘူး။ဖခင်နားလည်လို့သူတို့ကြုံခိုင်းတာဖြစ်တယ်။တမဲအဲ့ဒီအရာတခုချင်းစီတိုင်းကိုကြော်ဖြစ်တဲ့အခါမှာဖခင်ရဲ့ထောက်ပံ့ခြင်းဆိုတာရှိရယ်။သူတို့ရေမရှိတာကြုံတဲ့အခါဖခင်ကသူတို့ကိုကြောက်ထဲကရေကိုပေးတယ်။သူတို့အဲ့ဒီအရာတွေကိုကြုံတဲ့စားစရာမရှိခါကောင်းငင်ကနေဖခင်ကမာနမို့ကိုချပေးတယ်။နားမလည်နိုင်ပါဘူး။ဒါပေမဲ့ဖခင်ရဲ့ထောက်ပံ့ခြင်းဆိုတာရှိတယ်။အာမင်ကျမတို့နားမလည်နိုင်ပေမဲ့ဖခင်ရဲ့ထောက်ပံ့ခြင်းဆိုတာရှိရယ်။အဲ့တော့ဖခင်ကဣသရေလလူတွေတောတွေကိုဖြတ်ပြီးတော့၄၀ပြီးတဲ့အခါခါနံပြည်ကိုဝင်ခါနီးမှာမောရှေကိုဘုရားခင်ကမှားတယ်။တရားဟောရာကျမ်းအခန်းကြီး37မှာမောရှေလည်းဆုတေကနီးပြီ။တရားဟောရာကျမ်း37မှာဘုရားကဘာမှလဲဆိုမောရှေဒီဣသရေလလူမျိုးတွေတောထဲမှာကြုံခဲ့ရတဲ့အခက်ခဲတွေအပေါ်မှာငါဘလို့ထောက်ပံ့ခဲ့တယ်လဲဆိုတဲ့အရာကိုတချင်းရေးပါ။ဘုရားကမောရှေကိုတချင်းရေးခိုင်းတယ်။မောရှေတချင်းရေးရယ်နော်။တရားပဲဟောရုံမကဘူးမောရှေတရားဟောရကျမ်းတစ်ခုလုံးရေးတယ်ဆိုသိချတယ်တရားတော်တော်လေးဟောတယ်အရှေကြီးဟောတဲ့သဘောမှရှိရယ်ပြီးတော့မောရှေက prophet လည်းဖြစ်တယ်သူနဲ့တူသော prophet တစုံတယောက်မှမပေါ်မထွန်းလို့ပြောထားတာဖြစ်တယ် prophet အဲ့ဒီပြင်ဘာလို့လဲတချင်းလည်းရေးတယ်မောရှေကအဲ့တော့သူရေးတဲ့တချင်းဘာလဲဆိုလို့ရှိရင်တရားဟောကျမ်းခန်းကြီး30တဲ့အငယ်19ကနေ27မှာကျမတို့မြင်ရတယ်ဖခင်ကမောရှေကိုတချင်းရေးခိုင်းတယ်ဣသရေလလူတွေကိုဖခင်မှာအဲ့ဒီနောင်လာနောင်သားတွေတိဖို့ရန်အတွက်တိုးထဲမှာငါတို့ကိုဘလို့မျိုးအခက်ခဲတွေကြားထဲမှာကူညီပေးခဲ့လဲထောက်ပံ့ခဲ့လဲကြွေးမွေးခဲ့လဲကာကွယ်ပေးခဲ့တယ်လေဆိုတဲ့အရာကိုနောင်လာနောင်သားတွေတိဖို့ရေးပါတိုးထဲမှာတို့သွားတယ်အင်ဂျီအစ်တလဲဖို့ရန်အတွက်အင်ဂျီဆိုင်တွေတိုးထဲမှာမရှိဘူးဒါပေမဲ့ဘုရားခင်တို့ဝတ်တဲ့အဝတ်ကိုမစုံမပြဲစေဘူးဝါးဟာလေလုယာခက်ခဲမှုတိုင်းတော့ဘုရားရဲ့ထောက်ပံ့ခြင်းဆိုတာအမြဲတမ်းရှိရဲ့တော်ရဲမှာတို့တို့ဖနက်ဆိုင်မရှိဘူးဖနက်ဆိုင်မရှိဘူးအားလုံးကဖနက်တယောက်တည်းရမယ်အေဂုတုပြည်ကနေပါလာတယ်အမေအဲ့ဒီဖနက်ကလေလူတွေသာဘလောက်ကြီးလာကြီးလာအဲ့ဒီဖနက်ကအမြဲတမ်းတော်တယ်ဖနက်တော်မပြတ်ဘူးတဲ့ကျမ်းစာထဲမှာရေးထားတယ်ဖယားတကယ်ခက်ခဲမှုတိုင်းအချင်းတွေတိုင်းအတွက်ဖယားရဲ့ထောက်ပံ့ခြင်းဆိုတာရှိ
ဖယားတရားအမြဲတမ်းကောင်းမြတ်တဲ့ဖယားဖြစ်တယ်ဟာလေလုယာလူတွေတိုးထဲမှာသွားခยีသွားရတဲ့အခါပင်မန်းမှာပဲကြည့်နေစဉ်းစားကြည့်အဲ့ခက်မှာထီးလဲမပေါ်သေးဘူးနေပူကြီးထဲမှာသူတို့ခยีသွားရတယ်မိုးကရုတ်တရက်ရွာလာတဲ့မျိုးဆိုပြီးတော့อิสราเอลတကယ်နေပူတာတကယ်လွင်ပြင်ဖြစ်တယ်เนาะအဲ့တော့အဲ့ဒီကျမတို့လူတွေကတော်တော်လေးကိုဒီတိုးထဲမှာအီဂျစ်နဲ့အစ္စရေးကိုသူတို့ကူးတဲ့စက်ကြားကတော်တော်လေးကိုနေပူတဲ့နေရာဖြစ်တယ်ကျမတို့သွားတဲ့အခါတကယ် desert ကြီးဖြစ်တယ်နော်လွင်မြင်ကြီးဖြစ်တယ်ဒါပေမဲ့အဲ့ဒီလွင်မြင်ကြီးထဲမှာခရီးသွားရင်ကျမတို့ဆိုရင်တော်ယုံဆိုရင်တော့နှစ်ပေါင်း40ဆိုဖျားမှာပဲလေဟုတ်လားလူဆိုတာတော့ဂျားမှာဖျားမှာပဲတရက်မဟုတ်တရက်ဒါပေမဲ့အဲ့ဒီလူတွေကလေလုံးဝမဖျားဘူးဝါဘုရားခင်ကသူတို့ကိုခက်ခဲမှုတိုင်းအတွက်ထောက်ပံ့ခြင်းရှိရာဖြစ်တယ်အဲ့ဒီຢာတွေအားလုံးကျမတို့ခံစားခွင့်ရတာကျမတို့တော်လို့မဟုတ်ဘူးကျမတို့ကောင်းလို့မဟုတ်ဘူးသင်ဖျားကြောင်းမမှန်လာနိုင်လို့လည်းပဲမဟုတ်သေးဘူးအဲ့ဒီຢာတွေအားလုံးသင်ရတဲ့အခွင့်အရေးကဘာကြောင့်မလို့လဲဆိုတော့သင်ဟာယေရှုခရစ်တော်ကြောင့်ဖြစ်တယ်ယေရှုခရစ်တော်ဟာမိတ်ဆွေရဲ့အသက်တာထဲမှာနေရာယူနေတဲ့အတွက်ကြောင့်ယေရှုကသင်အပြစ်တွေအားလုံးကိုကားတိုင်းပေါ်မှာဆေးကြောပေးပြီးတော့သင်ရဲ့အသက်တာကိုဖြောင်းမတ်တဲ့သူဖြစ်စေတယ်သင်ကိုခမီးတော်ရဲ့ရှင်ပေါ်မှာချစ်ဖွယ်ကောင်းသောသူဖြစ်စေတယ်ဖခင်ရဲ့သားသမီးဆိုတဲ့အခွင့်အာဏာကိုကျမတို့ကိုပြန်ပေးခဲ့တယ်အဲ့ဒီယေရှုခရစ်တော်ကြောင့်ကျမတို့ဟာအထူးမျက်နှာသာခံစားရတယ်အဲ့ဒါဟာဂျေဇူးတော်ဖြစ်တယ်ဂျေဇူးတော်ဆိုတဲ့အဓိပ္ပာယ်ကပါလေမထိုက်မတန်ပဲခံစားရခြင်းမထိုက်မတန်ပဲနဲ့မိတ်ဆွေအထူးမျက်နှာသာဒီကာလမှာခံစားရမှာအဲ့ဒါကိုမျော်လင့်မှာအချို့လူတွေကဟာကျွန်တော်တို့အလုပ်ပြုတ်တော့မှာပဲမမျော်လင့်မှာနဲ့အဲ့ဒီအရာအမမွေလဲကျွန်တော်တို့ဟာမြန်မာပြည်ပြန်ပို့ခံရတော့မှာအဲ့ဒါလည်းမမျော်လင့်မှာနဲ့အချို့ကလည်းနော်ဒုက္ခပါပဲဆိုတာတွေဟလာဒီနေ့ဖယားခင်တင်းကိုကောင်းကြီးပေးမယ်လို့မျော်လင့်မှာအမေကျမတို့ယုံကြည်ခြင်းမှန်ကန်စွာထားဖို့လိုတယ်ဟာလေလုယာဒီလောကသားတွေလိုပဲကျမတို့သွားဖို့ရန်တော့မဟုတ်ဘူးဖြစ်တယ်အေကုတုပြည်မှာဣသရေလလူတွေနဲ့အတူအေကုတုလူမျိုးတွေရှိတဲ့အချိန်ဘုရားကပြောတယ်အေကုတုလူတွေကိုဣသရေလလူတွေလွတ်ပေးဒါပေမဲ့မလွတ်မလွတ်တဲ့အတွက်ဘုရားခင်ထံကနေဆုံးမခြင်းရောက်လာတယ်အေကုတုလူတွေကက်ယောဂအမျိုးမျိုးကြားတယ်မှောင်မိုက်အတိကြားတယ်ကျိုင်းကောင်တွေကြားလာတယ်သွေးနဲ့ပြည့်တဲ့အရာတွေဖြစ်တယ်နိုင်ငံထဲမှာချောင်းတွေအားလုံးမှာမြစ်တွေအားလုံးမှာဒီကက်တွေကြတဲ့အခါမှာအေကုတုလူတွေအတွက်ကတော့ဒုက္ခဖြစ်တယ်ဒါပေမဲ့ဣသရေလလူတွေကြတော့ဂေါရှင်မြို့မှာဖယားခင်ကကိုယ်ကထားပေးတယ်သူတို့ဂေါရှင်တမျိုးတနိုင်ငံလုံးမှောက်မိုက်အတိကြတယ်ဒါပေမဲ့ဂေါရှင်မြို့ဣသရေလလူတွေနေတဲ့မြို့ကတော့လင်းနေတယ်တနိုင်ငလုံးကက်ယောဂါကြတယ်ကက်ဘေးတွေကြတယ်ဒါပေမဲ့ဣသရေလလူတွေနေတဲ့မြို့ဂေါရှင်မြို့မှာတော့ကက်ယောဂါမကြဘူးဖြစ်တယ်အဲ့တော့ဒီဟာဘာကိုပြတာနေရလဲဘုရားသခင်ဘုရားသခင်ကဘသူ့ကိုကာကွယ်ရမလဲကောင်းကောင်းသိတယ်ဘုရားဖြစ်တယ်ဘုရားသခင်သူ့လူတွေကိုအထူးမျက်နှာသာပေးတယ်ဘုရားဖြစ်တယ်ဒါပေမဲ့အဲ့ဒီကာလမှာဣသရေလလူတွေကဂေါရှင်မြို့မှာမနေဘဲအခြားမြို့မှာသွားနေတယ်ဆိုရင်တော့ပြဿနာရှိရယ်ဘေးနေရာကိုသင်ခိုလုံလဲဆိုတာသိအရေးကြီးရယ်ဒီနေ့သင်ခိုလုံတဲ့နေရာဟာခရစ်တော်ရဲ့မျက်မှောက်တော်ဖြစ်ဖို့လိုတယ်ခရစ်တော်ဖခင်ကိုသင်ခိုလုံဖို့လိုတယ်အေဂုတုပြည်မှာတားဥတွေသေတယ်ဒါပေမဲ့အဲ့ဒီတားဥတွေအားလုံးသေတဲ့အချိန်မှာတနိုင်ငံလုံးမှာရှိတဲ့တားဥသေပေမဲ့ဣသရေလလူတွေနေတဲ့အိမ်မှာအသွေးတွေကိုသူတို့ရဲ့အိမ်ငယ်တကားထုတ်တန်းနေမှာသူတို့တုတ်လင်းရအဲ့ဒီအရာကိုတုတ်လင်းတဲ့အတွက်ကြောင့်မလို့အဲ့ဒီအသွေးတော်ရှိတဲ့အိမ်တွေအားလုံးကိုတေမင်းရဲ့တမန်ကကြော်သွားတယ်တေမင်းတမန်ဆိုကောင်းကင်တမန်အဲ့ကောင်းကင်တမန်တေခြင်းကိုပေးတယ်သူကသူကကြော်သွားတယ်ဘာကြောင့်မလို့လဲအသွေးတော်သူမြင်တဲ့အတွက်ကြောင့်အဲ့ဒီယေရှုရဲ့အသွေးတော်ကိုကျမတို့ခိုလှုံမယ်ဆိုရင်ကျမတို့ကိုကြော်သွားမှာဖြစ်တယ်အမေအဲ့တော့ကျမတို့ဟာဒီနေ့တိဖို့လိုတယ်ငါတို့ကအထူးမျက်နှာသာခံစားရတဲ့သူတွေဖြစ်တယ်လောကသားတွေကြောက်တဲ့အရာငါတို့လိုက်ကြောက်ဖို့မဟုတ်ဘူးငါတို့ကဖခင်ရဲ့အထူးမျက်နှာသာနဲ့ဖခင်ထောက်ပံ့ခြင်းခံစားရမယ့်သူတွေဖြစ်တယ်ဖခင်တခင်တင့်ကိုအကောင်းဆုံးသောမျက်နှာသာပေးမယ်အကောင်းဆုံးသောလုပ်ငန်းတွေကိုပေးမယ်ယုံကြည်ရအောင်ကျမတို့တသက်ခံချက်တွေအများကြီးကြားဖို့တယ်စင်ကာပူနိုင်ငံမှာယောဂါတွေဖြစ်တယ်စင်ကာပူကလွန်ခဲ့တဲ့နှစ်တွေအနေငယ်မှာလေ SARS ယောဂါတွေဖြစ်တယ် H1N1 တွေဖြစ်တယ်အဲ့လိုမျိုးဖြစ်တဲ့အတွက်လူတွေကအလုံးမရနိုင်ဖြစ်တယ်အားလုံးသိတဲ့အတိုင်းမြန်မာနိုင်ငံကနေတာမဟုတ်ဘူးပညာသက်တွေအများကြီးစင်ကာပူမှာကျောင်းတက်တာအဲ့တော့ကျောင်းတက်ခါတခါပြီးသွားရင်အလုံး
လုတ်ချင်တဲ့လူတွေကအပုံလိုက်ဖြစ်တယ်တနည်းအားဖြင့်အလုတ်လက်မဲ့တွေကအများကြီးပဲចောင်းသားတွေចောင်းတော့ပြီးသွားတယ်မဲ့အလုတ်ကမရှိဘူးဘာလို့ဆိုအလုတ်တွေကចောင်းသားလောက်မများနိုင်ဘူးအလုတ်ကဘယ်လောက်မရှိဘူးចောင်းသားကပုံများတယ်တစ်နှစ်တစ်နှစ်ဆင်းတယ်ចောင်းသားအဲ့တော့သူတို့အလုတ်မရနိုင်ဘူးအဲ့ဒီပြင်ယောဂါတွေကလည်းပုံဖြစ်တော့ပုံဆိုးတယ်စီးပွားရေးကတ်ဆိုင်တဲ့အတွက်အလုတ်တမားအလောက်မလို့တော့ဘူးသူတို့အတွက်အဲ့တော့ပုံဆိုးတဲ့အခါမှာသူတို့ကဘလို့ယုံလူတွေတော်တော်များများမရဘူးမရဘူးလို့ယုံတဲ့အချိန်မှာယုံကြည်သူတယောက်ကတော့အဲ့ဒီအမျိုးသမီးကဘလို့ယုံလဲဆိုငါအကောင်းဆုံးအလုတ်ရမယ်ငါ့ကိုဘုရားကမျက်နှာသာပေးမယ်ငါ့ကိုဘုရားကောင်းကြီးပေးမယ်သူလိုယုံသူယုံတဲ့အတိုင်းပဲသူ့ကိုဘုရားကကောင်းဆုံးကုမ္ပဏီမှာလုပ်ရတဲ့အခွင့်ကိုပေးတယ်။သူများတွေမမျော်လင့်ထားတဲ့လစာ။သူကိုယ်တိုင်တော့မှအဲ့ဒီယာဒူးကိုရဖို့ရန်အတွက်မထိုက်တန်ဘူး။ဒါပေမဲ့သူ့ကိုဖျက်ခံပေး။ဘာလဲ။ဒီနေ့ကျမတို့ဘာကိုမျော်လင့်လဲ။ဘာကိုယုံကြည်လဲဆိုတဲ့အရာအရေးကြီးတယ်။အချို့ပြောမယ်စင်မအဲ့ဒါကံကောင်းတာပါမဟုတ်ဘူး။ကျမတို့ခရစ်ယာန်တွေမှာကံကောင်းတယ်ဆိုတာမရှိဘူး။ကျမတို့ဒီမှာရှိရယုံကြည်သည်နှင့်အညီသင်နိုင်ဖြစ်စေ။အာမင်။ကံကောင်းလို့ရတာမဟုတ်သူယုံကြည်တဲ့အတိုင်းသူရတာဖြစ်တယ်ဒီနေ့ကျမတို့ဘာကိုယုံကြည်လဲအဲ့ဒီယုံကြည်တဲ့အတိုင်းသင်ခံစားရမယ်ဒီကာလမှာယုံကြည်ပါဖယားခင်တင့်ကိုမျက်နှာသာပေးမယ်တင့်ကိုကာကွယ်ပေးမယ်ဖယားခင်တင့်ကိုအကောင်းဆုံးသောလုပ်ငန်းတွေပေးမယ်တင့်ရဲ့မိသားစုကိုဖယားခင်ကာကွယ်ပေးမယ်ဟာလေလုယာဟာလေလုယာဖယားခင်အဲ့ဒါတင့်အတွက်ဖြစ်တယ်တင့်အတွက်ဖြစ်တယ်အာမင်ကျမအဲ့လိုပြောလို့အချို့လူတွေကဒီလိုအထင်မှားပါနဲ့ဆမကျွန်တော်တို့ဒါဆိုနေချင်းတို့နေလို့ရပြီပေါ့နော်ဟလာလူအုံတဲသွားလို့ရတယ်လက်တွေပါလေဆေးစရာမလိုတော့ဘူးနော်အဲကျွန်တော်နှာချီပြီးရင်လေအဲ့ဒီလက်နဲ့ပဲသူများအောင်နှုတ်ဆက်မယ်အဲ့လိုမျိုးပြောတာမဟုတ်โอเคတင်းကပညာမဲစွာနဲ့နေဖို့ကျွန်မဆိုလို့ချင်တာမဟုတ်စံစာမှာတော့မဖယားခင်ကဣသရီလလူတွေကိုအေဂုရုပြည်ကနေခါနန်ပြည်ကိုခေါ်သွားတဲ့အခါမှာလမ်းတလျှောက်မှာပြည့်ညက်ချက်တွေအများကြီးပေးတယ်အဲ့ဒီပြည့်ညက်ချက်တွေကိုဒီရရှိလူတွေအားလုံးကနာခံရမယ်ဆိုကျွန်မတို့နာခံနိုင်မှာမဟုတ်တိတယ်ဖခင်ကအကြောင်းလည်းမပေးတာနော်သူပြည့်ညက်ချက်တွေဘယ်လောက်ပေးလဲတိလားအင်တာတိုက်အောင်ဘယ်လိုတက်မလဲဖခင်ပြည့်ညက်တာတကယ်ပြောရင်ပြန်ဖက်ကြည့်ပါတက်သေးမှအင်တာမတက်ရဘူးဘယ်နှပေဝေးတဲ့နေရာမှာသွားရမယ်အဲ့ဒီနေရာမှာတော့အပြည့်ရှင်းခဲ့ရမယ်ပြီးမှပြန်လာရမယ်တိဖခင်ကဘယ်လောက်တောင်စနစ်ကြလဲဆိုတော့ပြောပြချင်တာနေချင်းတယ်လို့မနေခိုင်းကျမ်းမာရေးအရန်ကယူဆိုင်ခိုင်းတယ်ဖခင်အာမင်အကြောင်းမလို့နော်အပေါ့တွေအလေးတွေစွန့်တဲ့နေရာမှာစွန့်ဖို့အရေးကြီးရဲ့ဟဟ ला ပြီးမမှန်ကန်ကန်ရှင်းခဲ့ဖို့လဲလိုအပ်တယ်ဒါမပြောချင်တာဖယားသခင်စနစ်တကျအလုပ်ခိုင်းနေအဲ့တော့ဒီကာလမှာလဲကျမတို့ဖယားသခင်ပြည့်ညက်တဲ့အရာတွေရှိမှာပဲဟုတ်လားလူကျမရေးဌာနတွေကနေပြည့်ညက်တဲ့အရာတွေရှိရဲ့ဒီအရာကဖယားသခင်ကကျမတို့ကိုလိုက်နာစေချင်တယ်နားလေစေချင်တယ်အဲ့ဒီအရာတွေကျမတို့က government တွေ against လုပ်ဖို့မဟုတ်ဟဲ့လားဖျက်ခင်ကအချို့လူတွေကိုဉာဏ်ပညာပေးပြီးတော့အဲ့ဒီသူတွေကနေတဆင်ကျမတို့ကြားရတဲ့အရာတွေရှိတယ်ဟုတ်တယ်နော်အဲ့တော့ let's say တဲ့အရာတွေကိုစေးပါဒါပေမဲ့ဒီလိုမဖြစ်စေချင်ဘူးကြောက်ပြီးတစ်ချိန်လုံးပဲစေးတစ်ချိန်လုံးပဲစေးအဲ့တော့ကြောက်လေယုံကြည်ခြင်းမရှိတော့ဘူးသင်ကဟုတ်လားလက်တခါမှမစေးဘူးဆိုရင်လည်းသင်ဟာဖျက်ခင်ပြည့်ညက်တဲ့အရာနားမလဲတာသင်ကအဲ့လိုဖြစ်သွားလိမ့်မယ်ဆယ်ဖယားကဘာကြောင့်မလို့သူတို့ကိုနော်ဥမာနူနာဆွဲတဲ့လူရှိရဆိုရင်အဲ့ဒီခေတ်မှာဆိုဘာလုပ်ရလဲဆိုရင်သူတို့တက်အပြင်ထုတ်ထားရဖယားကဒီနေ့မတနာတက်လို့မဟုတ်ဘူးမကျင်နာလို့သူတို့တက်ပြင်ထုတ်ထားတာမဟုတ်ဘူးနူနာဆွဲဘာကြောင့်မလို့လဲဆိုတော့မတန့်ရှင်းတဲ့ခါကူးကုန်မှာဆိုလို့အကုန်လုံးကိုဟုတ်လားအဲ့တော့ချွတ်ပြောရဖယားเจ้าနေမှာအခုချိန်မှာတယ်ကြီးညာတယ်တဲ့နော်နေမကောင်းမှုဆိုရင်အိမ်မှာပဲနေပါကျင်ရတယ်လေကျမတို့လည်းပြောနေမကောင်းမှုဆိုရင်အိမ်မှာပဲနားပါတကယ်တမ်းတော့ဘုရားကျောင်းကိုခေါ်လာပြီးတော့လက်တင်ဆုတောင်းပေးရမှာအနာရောဂါငြိမ်းတဲ့ဆရာတွေဘေးရောက်နေလေဘာညာနဲ့မဲလေပြောတဲ့သူတွေရှိသေးတယ်ဟုတ်လားအဲ့တော့တို့ကတော့ထားလိုက်ပါကျမဘာမှမပြောလို့ပါဘူး no comments เนาะဘသူတို့မှကျမတို့ comment မရှိဒါပေမဲ့ကျမနားလေစေချင်တယ်အတင်းသူအတင်းသားတွေတော့ဘသူမှကျမပြောမှမဟုတ်ဒါပေမဲ့တင့်ကိုပြောတာဖြစ်တယ်အာမင်အဲ့တော့နားလေပါဘုရားသခင်ကဒီနေ့အဲ့ဒီတုန်းကเนาะဒီပရောဟိတ်ကိုဆူတောင်းပေးပါတော့နော်ဘာလို့ပြောတာတဘာပြောလဲဆိုတက်အပြင်ကိုထုတ်ထားရမယ်ဘာကြောင့်မို့လဲဒီအရာကအားလုံးကိုထိခိုက်စေမှာဆိုလို့ဖြစ်တယ်သဘောပေါက်မလားအဲ့တော့ကျွန်တော်တို့ဒါကြောင့်မို့လို့ဟုံးစဲတွေမှာပဲဖြစ်ဖြစ်အတင်းတော်မှာလာတဲ့ခါမှာဖြစ်ဖြစ်နေမကောင်းတဲ့လူတွေအိမ်မှာထားခိုင်းတာကျွန်တော်တို့ဒါဒီလူကိုမချစ်လို့မဟုတ်နားလေဖို့လိုအပ်တယ်ဖယားကံသူ့ရဲ့လုပ်တဲ့အရာရာတိုင်းမှာစနစ်ကြပြောပါဦး God of principleဖယားတကယ်အမြဲတမ်းစနစ်ကြတဲ့ဖယားနီးလန်းနဲ့အလုပ်လုပ်တဲ့ဖယားဖြစ်တယ်လို့နေတဲ့ဖယားမဟုတ်ဘူးသူ့သားသမီးတွေလည်းဖြစ်တယ်လို့နေတာဖယားတကယ်သဘောမကျဘူးဖြစ်တယ်အာမင် God of
order စနစ်တကျနဲ့အရာအားလုံးကိုလှုပ်ဆောင်မယ်ဘုရားသခင်ဖြစ်တယ် hallelujah အဲ့တော့စိတ်ချပါသင်ဒီလိုမျိုးလက်တွေဆေးလို့ဟုတ်လားသင်ကိုယ်သင်အထဲမှာအပြစ်လို့မခံစားငါယုံကြည်ခြင်းများမရှိတာလားမဟုတ်ပါဘူးဒါသင်ဘုရားသခင်ပြည့်ညတ်ချက်အတိုင်းသွားနေတာဖြစ်တယ်ဘုရားကသင်ကိုတန်တန်ရှင်းရှင်းနေတာသဘောကျတယ်ဒီကာလမှာကျမတို့ယုံကြည်ပါဖခင်ကတင့်ကိုအထူးမျက်နှာသာပေးမယ်ဆိုတာယုံကြည်ဖို့လိုတယ်။ဆာလံ63မှာဖခင်ကသူ့ရဲ့လူတွေကိုသူ့ရဲ့ကိုယ်ကပေးခြင်းအကြောင်းကိုပြောတယ်။ကျမနဲ့ဒီကျမ်းစာကိုတစ်ခေါက်လောက်အတူတူကဖတ်ဆေးခြင်းနဲ့ဘာကြောင့်မို့လဲဆိုတော့ဒါဟာတင့်ရဲ့အသက်တာအတွက်ဖခင်ပေးတဲ့ဂတိတော်ဖြစ်တယ်။ကျမတို့ဒီကာလဂတိတော်တွေကိုချိန်ညားမယ့်ကာလဖြစ်တယ်။မဟုတ်တာတွေကိုယုံရမယ့်ကာလမဟုတ်ဘူး။အာမင်။ဂတိတော်ကိုချိန်ညားမယ့်ကာလဖြစ်တယ်။အတူတူကဖတ်ရအောင်။အတူတူကဖတ်ရအောင်။ဆာလံ63အခန်းငယ်1ကနေအားလုံးအဆုံးထိကျမတို့အတူတူကဖတ်ရအောင်။သင်တို့ဘုရားရဲ့ကျမ်းမာခြင်းဂတိတော်ကိုဆွဲလန်းရအောင်။သင်တို့ဘုရားရဲ့လုံခြုံခြင်းဂတိတော်ကိုဆွဲလန်းရအောင်။ဘုရားရဲ့သင်တို့ပေးတဲ့ကြွယ်ဝခြင်းဂတိတော်ကိုဆွဲလန်းရအောင်။သင်ရဲ့မိသားစုကိုဘုရားရဲ့ပေးတဲ့ဂတိတော်ကိုဆွဲလန်းရအောင်။အာမင်။အတူကဖေ1 2 3အမြင့်ဆုံးသောဘုရား၏ကိုယ်ကာယဌာနတော်၌နေတော်သူသည်အနန္တတကုရှင်၏အရေးကိုခိုရလိမ့်မည်သာရဘုရားသည်ငါခိုလုံရာငါ၏ရေ၌ငါကိုးစားသောဘုရားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏အကေစင်စမောဆို၏ကြောက်ခွင်းနှင့်၎င်းသေတတ်သောအနာနှင့်၎င်းသင်ကိုကင်းလွတ်စေတော်မူမည်အတောင်တော်အမွေးနှင့်ဖုံးအုပ်တော်မူ၍အတောင်တော်အောက်၌သင်သည်လုံခြုံစွာနေရလိမ့်မည်သစ္စာတော်သည်သင်၏ဒိုင်းလွှာဖြစ်လိမ့်မည်အမြအခါဖြစ်တတ်သောဘေးကို၎င်းနေ့အချိန်၌ပြစ်တတ်သောမြားကို၎င်းမောင်မိုက်ထဲမှလေတတ်သောကာလနာကို၎င်းမွန်းတဲ့အချိန်၌ဖြစ်စည်းတတ်သောဥပက္ကို၎င်းသင်သည်မကြောက်ရသင်၏အနာမှာလူတစ်ထောင်သင်၏လက်ရာဘက်မှာလူတစ်ထောင်လဲတော်လဲသင်ကိုမထိမခိုက်ရသင်သည်ကိုမျက်စိနှင့်ကြည့်၍မတရားသောသူတို့၌ရောက်ရသောအပြစ်ကိုမြည်ယုံမြတာရှိလိမ့်မည်သာရပြာသည်ငါခိုလုံရာဖြစ်တော်မူ၏ဟုသင်သည်ဆို၍အမြင့်ဆုံးသောဖရာ၌နေရာချသောကြောင့်သင်၌မကောင်းသောအနိဋ္ဌယုံမကပ်မရောက်သင်နေရာသို့ဘေးဥပတ်မချင်းရ Come on သင်နေရာသို့ဘေးဥပတ်မချင်းရ Hallelujah သွားလျာရ၌သင်ကိုစောင့်ရှောက်စေခြင်းကကောင်းကင်တမန်တို့အားသင်အဖို့မာထားရောမူသည်ဖြစ်၍ဟာလေလုယသင်၏ခြေကိုကြောက်နှင့်မထိမခိုက်စေခြင်းကသူတို့သည်သင်ကိုလက်နှင့်မဆတ်ချီပင်ကြလိမ့်မည်သင်သည်ချင်းသွင်းမွေစုံအပေါ်မှကြောသွား၍ချင်းသည်ပြိုနှင့်နဂါးတို့ကိုခြေဖြင့်နင်းလိမ့်မည်သူသည်ငါ့ကိုချစ်သောကြောင့်သူကိုငါကယ်နှုတ်မည်သင်ဟာဘုရားကိုချစ်တယ်လို့လားအမေသင်ဖခင်ရဲ့နာမကိုသိတယ်လူလားဒါဆိုဝင်ခိုင်းအောင်ငါ၏နာမကိုသိတော့ကြောင့်သူကငါချီးမြှောက်မိသူဒီငါကိုခေါ်တော့ခါငါချူးမိဒုက္ခခံရတော့ခါသူ့ဘာမှငါနေရချမ်းသာပေးမိသူ၏ဘုန်းကိုလည်းထင်ရှားစေမိရှေတော်အသက်နဲ့သူ့ကိုရောက်ရဲ Come on သင်စောစောမသိဘူးဖြစ်တယ်Hallelujah. ငါ၏ကယ်တင်ခြင်းယေရှုကိုသူအားပြမည်။ Amen. ဒီနေ့သင်ဟာဖခင်ရဲ့ချစ်တော်သူ။သင်ကလည်းဖခင်ကိုချစ်တော်သူဖြစ်တယ်။ကျွန်တော်ဖခင်ကသင်ကိုကာကွယ်ပေးမယ်။ဒီကျမ်းစာတစ်ခုလုံးဟာဖခင်ရဲ့ကာကွယ်ပေးခြင်းနဲ့ဆိုင်တဲ့ဂတိတော်ပါဝင်တယ်။ဒီနေ့အမြင့်ဆုံးသောဖခင်ရဲ့ကိုယ်ကာယဌာနတော်မှာနေပါကျမတို့။အဲ့ဒီဖခင်ရဲ့ဌာနတော်ထဲမှာသင်ကာကွယ်ပေးခြင်းရှိတယ်။ဖယားကြီးကောင်းကင်တမန်တွေကတင့်ကိုကာကွယ်ပေးမယ်။ကျမတို့ကကိုယ့်ကိုမြင်ဖို့လိုတယ်။ကျမတို့ဟာ natural world ထဲမှာပဲလမ်းလျှောက်ရတာမဟုတ်။သဘာဝနေပင်မှာပဲလမ်းလျှောက်ရမှာ။သဘာဝလွန်နေပင်မှာလမ်းလျှောက်နေတာဖြစ်တယ်။သဘာဝလွန်နေပင်ဆိုတာရှိတယ်ဆိုတာသိုသိရမယ်ကျမတို့က။သဘာဝလွန်နေပင်မှာသဘာဝလွန်ကွဲကာထားပေးခြင်းတွေလည်းရှိတယ်ဆိုတာကျမတို့သိဖို့လိုအပ်တယ်။သဘာဝလုံးဖျက်ကွေကပေးတဲ့ကောင်းကင်တမန်တွေရှိရဲ့သဘာဝလုံးကွေကပေးတဲ့ယေရှုရဲ့အသွေးတော်ရှိတယ်ယေရှုကကျမတို့အတွက်သဘာဝလုံးနဲ့ပေဘယ်သူမှမမြင်ရတဲ့ကောင်းကင်ဘုံမှာကျမတို့အတွက်ကိုစားပြုဆုတောင်းပေးနေတာဖြစ်တယ် hallelujah အဲ့ဒီသဘာဝလုံးနဲ့ပေကိုကျမတို့မမြင်နိုင်ဘူးဆိုရင်တော့စိုးရိမ်စရာတွေကြောက်ရွံ့စရာတွေနဲ့ပဲပြင်းနေဒီလိုကာလမျိုးမှာကျမတို့ဟာဖျားတဲ့ရဲ့
အထူးမျက်နှာသားကိုယုံကြည်ရမှာဖြစ်တယ်ဟာလေလုယာအာမင်ဘုရားသခင်ကနော်ဒီနေ့ကျမတို့ကိုသူ့ရဲ့သားသမီးတွေကိုသူများနဲ့မတူတဲ့အလင်းအဖြစ်ဒီကာလမှာအသုံးပြုမှာဖြစ်တယ်လူတွေတောင်းကြည့်တဲ့အခါမှာအံ့ဩလိမ့်မယ်ဘာဖြစ်တာလဲဒီလူတွေအကြောက်လဲမကြောက်ဘူးနော်ဒီလူတွေစိုးရိမ်မှုတွေမရှိဘူးအလုပ်ပြုတ်မှလည်းမစိုးရိမ်ဘူးဟာလေလုယာဒီလူတွေကြီးစံအထဲထဲမှာစိတ်ချမှုတွေရှိနေတယ်ဒီလူတွေရဲ့တက်ကြောက်ကိုကြည့်ရဝမ်းမြောက်ခြင်းတွေရှိနေဒီကာလမှာတချို့တွေကမပြုံးနိုင်ဘူးဒီကာလမှာအချို့တွေကမပြိုနိုင်ဘူးအတွင်းထဲမှာမလွတ်မြောက်နိုင်ဘူးတခုခုကိုစိုးရိမ်နေရအနာဂတ်တွေစိုးနေရတယ်အဲ့ဒီအထဲထဲမှာမိတ်ဆွေတင်ဟာလူတွေအတွက်အလင်းဖြစ်လိမ့်မယ်ဒီကာလဟာအကောင်းဆုံးကာလဖြစ်တယ်ဘာလို့အကောင်းဆုံးကာလလို့ကျမပြောလဲဆိုလို့ရှင်ဒီနေ့ကျမဟာလူတွေကိုပုံသက်တွေပြဖို့ရအတွက်အကောင်းဆုံးကာလဖြစ်တယ်။ဘာထူးခြားလဲဆိုတော့လူတွေကသင်နဲ့ကျမကိုကြည့်မြင်ရမှာဖြစ်တယ်။နောက်ဆုံးတတိယအနေနဲ့ကျမပြောချင်ဒီကာလမှာသင်နဲ့ကျမရှိရမယ့်ယုံကြည်ခြင်းကဘာလဲဆိုဖခင်ရဲ့နိုင်ငံတော်ဟာကြီးထွားလာမယ်အားကြီးလာမယ်ဆိုတာယုံကြည်ဖို့လိုအပ်တယ်။ပြောပါဖခင်ရဲ့နိုင်ငံတော်အားကြီးလာမယ်ဟာလေလုယာ Church growth တွေဖြစ်လာမယ်အသင်းတော်ကြီးထွားလာမယ် home stay တွေများစွာပွားများလာမယ်ဘာကြောင့်ကျမပြောရဲလဲအချို့တွေကပြောရဲဆင်မကလည်းနော်ဒါယုံကြည်ခြင်းနဲ့ဝန်ခံနေတာလားမသိဟုတ်တယ်ယုံကြည်ခြင်းနဲ့ဝန်ခံတာလည်းဖြစ်တယ်လို့နောက်တစ်ခုကျမမြင်နေရတယ်ကျမရဲ့အထဲထဲမှာကျမယုံကြည်ရဲ့ကျမယုံကြည်ရဲ့ဘာကြောင့်မလို့လဲဆိုလို့ရှင်ဒီ virus ဟာကျမတို့အသင်းတော်တွေပိတ်စီတဲ့အသင်းတော်တွေကိုရီးယားမှာဆိုလည်းအသင်းတော်တော်တော်များများရရဒါမဲ့ညီကောင်မောင်တို့ဘာဖြစ်မလဲသိလားအသင်းတော်တွေပြိမ့်ပေမဲ့ home stay တွေအများကြီးရှိသေးတယ်။အဲ့ဒီ home stay တွေမှာလူတွေများစွာဟာကေတင်ချင်းရလာကြတယ်။ကျမယုံကြည်ရဲ့ဒီကာလဟာလူတွေဟာခရစ်တော်ကိုသိချင်လာတဲ့ကာလဖြစ်တယ်။ဒီကာလတွေမှာတို့ရဲ့လူတွေပေါ်မှာယုံကြည်ခြင်းပေးတယ်၊မျက်နှာသာပေးတယ်၊ကောင်းချီးပေးတယ်ဆိုတဲ့အရာမတူစေဘူးဆိုတဲ့အရာကိုမြင်ခြင်းအပြင်လူတွေဟာကေတင်ချင်းရလာမှာဖြစ်တယ်။ပြီးတော့နောက်တစ်ခါဘာလဲဆိုယုံကြည်သူတွေကိုယ်တိုင်ပင်လျက်ဒီလိုကာလမျိုးမှာသူတို့ရဲ့ယုံကြည်ခြင်းပိုအားကြီးလာအရင်နဲ့မတူတော့အရင်တော့ကအချင်းနေအားလုံးကောင်းတဲ့အခါ comfortable ဖြစ်တက်တောင့်တတာဖြစ်ပြီးတော့လာဘုရားကျောင်းနေရလေအားလုံးဖွင့်တော့နော်လာခြင်းလားမလာခြင်းဘူးလားဆိုရွေးချယ်လို့ရတယ်ဟဲ့လားအမဲလေးဟဲ့လားအခုတော့ဘုရားကျောင်းလာလို့မရဘူးဆိုအရင်လာခြင်းလားလူရဲ့သဘောကအဲ့လိုဖြစ်တယ်ဟဲ့လားလာလို့မရဘူးဆိုရင်လာခြင်းလာလို့ရတယ်ဆိုမလာခြင်းပြန်အောင်နော်အဲ့တော့အဲ့ဒါသဘာဝဖြစ်တယ်လို့ဘုရားကအခုလိုမျိုး comfortable မဖြစ်တဲ့အချိန်မှာယုံကြည်သူတွေရဲ့အထက်မှာစာငတ်မှုတွေပြန်လေပြီးတော့အလုပ်လုပ်လာဖို့ဖြစ်တယ်အာမင်ကျွန်မယုံကြည်ရင်လူတွေကစာငတ်လာမယ်အကြောင်းကိုနှစ်ပတ်ပြီးဘုရားကြောင့်ပြန်ဖွင့်လဲဖွင့်အောင်ဘုရားကြောင့်အပြည့်အစုံ hallelujah ဘာဖြစ်လဲအဲ့ဒီခါမှာသဘောပေါက်မယ်လေနော်ဘုရားကြောင့် service ရှိတဲ့ရဲ့ကျေးဇူးတော်သဘောပေါက်မှာဖြစ်တယ်။ဘာငါတို့ဖခင်ကြောင့် service ရှိရဲ့အခါနော်ဖခင်ကိုကြည်စမ်း music တွေအစုံအလင်းနဲ့ကိုးကွယ်ခွင့်ရတာ။ဟာဘလောက်ကောင်းလိုက်တယ်လေ။ယုံကြည်သူအချင်းချင်းဟလာတွေ့ပြီးငါတို့အားပေးကြတာ။ဘလောက်ကောင်းလိုက်တယ်လေ။ဖခင်ကြောင့်ရှိတဲ့အခါမှာယုံကြည်ခြင်းနဲ့ငါတို့ပြည့်စေတဲ့နှုတ်ကပတ်တော်တွေငါတို့ကြားရတယ်ဘလောက်ကောင်းလဲ။ဖိတ်သိမ့်ရှိတဲ့မျက်မှောက်တော်တွေမှာဆုတောင်းခံခွင့်ရတယ်ဘလောက်ကောင်းလိုက်လဲ။ဖခင်မျက်မှောက်တော်ရှိရဲ့အဲ့ဒီအရာတွေကိုကျမတို့ကဘာဖြစ်မလဲ။အောက်မေ့ပြီးတော့ပို့ပြီးတော့စာငတ်လာကြမှာဖြစ်တယ်။ယုံကြည်သူတွေပြနိုင်မတူတော့ဘူးဖြစ်တယ်။ဟာလေလုယာ။အဲ့ဒီပြင်ကျမတို့ယုံကြည်ရဲ့ဒီကာလဟာသင်နဲ့ကျမပို့ပြီး disciple လုပ်ရမှာဖြစ်တယ်။အဲ့တော့ကျမတို့တကယ်ကျမအယံဝမ်းသာတယ်ကျမတို့ရဲ့အသင်းတော်အခုကာလမှာ home stay တွေကျမတို့အများကြီးမလေးရှားနိုင်ငံအနှံ့မှာရှိရဲ home stay ပေါင်း60ကျော်ရှိရဲအတွက်ကြောင့်ကျမတို့အသင်းတော် service နှစ်ပတ်ခဏနားရင်တော့မှကျမတို့ဟာကျမ service မရှိဘူးလို့ကျမမပြောဘဲနဲ့ home stay တွေမှာလုပ်တယ်လို့ကျမတတ်တတ်ပြော။ဘာကြောင့်မို့လို့လဲဆိုတော့ကျမတို့ service တွေ home stay တွေနေရာအနှံ့မှာလုပ်သွားအောင်မှာဖြစ်တယ်။အဲ့ဒီရတော့ဘယ်သူမှတားလို့မရဘူးဖြစ်တယ်။ဘာဖြစ်လဲလူအနှဲငယ်ပဲဖြစ်တယ်ဟုတ်လားတယောက်နဲ့တယောက်သိတယ်နေမကောင်းလားကောင်းလားလည်းသိတယ်လေ။အဲ့ဒါမှမသိရင်လည်းတယောက်ယောက်ပြဿနာရှိနေပြီဟုတ်လား။သိတယ်မဟုတ်ဘူးလားကိုယ့်ရဲ့ home stay ကလူတွေအားလုံးကိုတော့အာမင်။သိဖို့ကျမအထူးပဲမျှော်လင့်နေ။အထူးသဖြင့်ဆဲလီဒါတွေသင်ဆုံးစဲမမ်ဘာအလုံးသိဖို့လိုအပ်တာဖြစ်တယ်။သူတို့ရဲ့အခြေအနေတွေကိုလည်းသိဖို့လိုတယ်။ဟာလေလုယာ။အဲ့ကျမတို့အဲ့တော့ဆုံးစဲတွေစီဝေးခြင်းကိုသူမှတားလို့မရဘူးဖြစ်တယ်။တရုတ်ပြည်မှာအဲ့လိုဖြစ်တာတရုတ်ပြည်မှာနော်တရုတ်အစိုးရကကွန်မြူနစ်ဖြစ်တဲ့အတွက်ကွန်မြူနစ်နိုင်ငံဖြစ်တဲ့အတွက်ကြောင့်စီဝေးမှုတွေအကုန်လုံးတားဆီးရယ်။စီဝေးပြီးဆိုတဲ့ဖျားကြောင်တွေပိတ်ခိုင်းတယ်ထောင်ချတယ်ညှင်းဆဲတယ်ဖိနှိပ်ညှင်းဆဲမှုတွေဖြစ်တယ်။အဲ့လိုဖြစ်တဲ့အခါမှာတရုတ်လူမျိုးတွေကဘာလုပ်လဲသိလား Underground Church ဆိုတာသူတို့ဘာလုပ်လဲဆို
လူတွေအိတ်တဲ့အချိန်ညကြီးတကောင်ကြမှာသူတို့ကဘာလုပ်လဲဆိုအိမ်လေးတွေအိမ်လေးတွေထဲထဲမှာသူတို့ကဝှပြုတ်ကိုးကွယ်ကြအဲ့ဒီဝှပြုတ်ကိုးကွယ်တဲ့ဟာလေအသင်းတော်တစ်ခုဆိုလို့ရှိရင်သိန်းနဲ့ချီတဲ့အသင်းသားတွေရှိတယ်သိန်းနဲ့ချီအသင်းသားဆိုပေမဲ့အဆောက်အုံကသိန်းနဲ့ချီရရှိလူတွေဆက်နဲ့အဆောက်အုံရှိလို့မဟုတ်နေရအတီးတီးမှာနေရအတီးတီးမှာတိမ့်နေချီရဲ့အတင်းသားတွေများစွာပေါ်လာတာဖြစ်တယ်။ဘာဖြစ်လို့လဲ?ယုံကြည်သူတွေစာငတ်မှုတွေကမြင့်တက်လာတဲ့အတွက်ဧဝံဂေလိတရားရဲ့တကောကိုပို့ပြီးသဘောပေါက်လာတယ်။ဧဝံဂေလိတရားဟာဒီကာလမှာဟောဖို့လိုတယ်။လူတွေအတွက်အလိုအဆုံသောတရားဖြစ်တယ်ဆိုတာသဘောပေါက်လာတယ်။အဲ့ဒီဧဝံဂေလိတရားကိုဆက်လက်ပြီးဟောမဲ့တပည့်တော်တွေလည်းအများကြီးလိုတယ်ဆိုတာသဘောပေါက်လာတယ်။အဲ့ဒီတပည့်တော်တွေအများကြီးကိုမွေးထုတ်မှာဖြစ်တယ်။ရမေးဆွေဒီမှာပြောပြချင်တယ်တင် home stay တွေမတက်သေးဘူးဆိုတင်တက်ဖို့လိုအပ်တယ်အဲကြောင့်မို့ကျမပြောပါတယ် home stay တွေဟာကျမတို့အသင်းတော်အတွက်တကယ်အသက်ဖြစ်တယ်ဟုတ်လားကျမတို့ home stay မပါဝင်သေးဘူးဆိုရင်မေးဆွေတခုခုလိုနေသေးတာဖြစ်တယ်အခုလိုကာလမျိုးမှာဆိုတကယ်ပေါ်လာတယ်တွေ့လားအဲ့တော့တကယ်သွားပြီးတော့ home stay တခုမှာပါဝင်မှာပြီးတော့အဲ့ဒီ home stay တွေမှာပါဝင်လဲဒီတိုင်းမပါဝင်နဲ့ disciple တယောက်ကိုကိုဖြစ်ချင်တဲ့ဆန္ဒရှိပါအဲ့တော့ခရစ်တော်ရဲ့အသင်းတော်ဟာတာပြည့်ဘလို့အဖြစ်ကျေပြတ်မယ်တပည့်တော်တွေများစွာပေါ်လာခြင်းအဖြစ်ဖြစ်တယ်ကျွန်မယုံကြည်ဒီကာလအသင်းမှာသင်ဟာတပည့်တော်တွေများစွာမွေးထုတ်မယ်တပည့်တော်တွေများစွာပေါ်လာတဲ့အတွက်ဧဝံဂေလိဟောတဲ့သူတွေများစွာပေါ်လာမယ်အာမင်အဲ့ကျွန်မပြောမယ်ကျွန်မပြောမယ်ခရစ်တော်ရဲ့အသင်းတော်ရက်တန်သွားမှာမဟုတ်ဟာလေလုယာဝမ်းမနေပါနဲ့အားငယ်စရာလည်းမရှိဘူးကျွန်မယုံကြည်နိုင်ငံတကာအသင်းတော်တွေလည်းကိုရီးယားနိုင်ငံမှာလည်းကနဒါအသင်းတော်တွေပိတ်ရတယ်။ဒါပေမဲ့ကျမယုံကြည်ဒီကာလအတွင်းမှာတို့ဘလောက်တောင်နှိုးထမှုတွေဖြစ်နေမလဲဆိုတာ။ကျမမြင်အောင်ကြည့်ရတို့ home stay တွေဘလောက်တောင်မှအသက်တွေအများကြီးစနေမလဲဆိုတာ။တို့ leader တွေကဘလောက်တောင်မှ fire ဖြစ်နေမလဲဆိုတာ။တို့ရဲ့ home stay member တွေကဘလောက်တောင်မှအဲ့ဒီအရာပေါ်မှာငါတို့ကိုယ်တိုင် disciple ဖြစ်ချင်တယ်။ငါတို့ကိုယ်တိုင် evangelist ပြန်ဟောတဲ့သူဖြစ်ချင်တယ်။ဒီကာလမျိုးမှာလူတွေကိုငါမျှော်လင့်ခြင်းပေးချင်တယ်ဆိုတော့fire တွေဘယ်နှစ်ယောက်တောင်မှရရှိနေမလဲဆိုတာကျွန်မမျက်စိမှာတကယ်မြင်အောင်မိတာဖြစ်တယ်။အဲဒါကြောင့်ဘယ်တော့မှ negative အတွေးခေါ်မရှိပါနဲ့။အသင်းတော် service နားတာဟာအသင်းတော်ပြတ်သွားတာမဟုတ်။အမေအဲ့တော့ကျွန်မတို့ရဲ့ဧဝံဂေလိတရားဟောခြင်းတပည့်တော်ဖြစ်စေခြင်းနဲ့ယုံကြည်သူချင်းစီဝေးခြင်းဟာဆက်လက်ပြီးတော့ရှိနေမှာဖြစ်တယ်။ဆက်လက်ပြီးတော့ရှိနေမှာဖြစ်တယ်။အသင်းတော်ဟာဘယ်တော့မှယက်တန်သွားမှာမဟုတ်။ကျွန်တော်ယေရှုကပြောတယ်အသင်းတော်ကိုမရဏနိုင်ငံရဲ့တကားတို့ဟာမနိုင်ရအောင်မရဏနိုင်ငံဘယ်တော့မှမနိုင်ရအောင်ဘုရားယေရှုမှာ he has the way ယေရှုမှာနီလန်ရှိရာဖြစ်တယ် cell group စီအဖြစ်စိတ်အားကြီးတဲ့ယုံကြည်သူတွေအဖြစ်ခရစ်တော်ရဲ့အသင်းတော်ဟာဆက်လက်ပြီးတော့ကြီးထွားနေအောင်မယ်ဆိုတာယုံကြည်ရမယ့်အချိန်ဖြစ်တယ်အဲ့မတင်တဲ့မှာ negative အတွေးခေါ်ရရှိရခါဘုရားနိုင်ငံတော်ဘယ်လိုမျိုးမဆက်လို့ရမလဲဆက်လို့ဆရာများငါတို့မှာရှိသေးလား come on so many things to do ဆက်လက်ပြီးလုပ်ဆရာတွေအများကြီးရှိရ hallelujah ခရစ်တော်မတည်သေးတဲ့သူတွေအများကြီးရှိသေးရ amen တပည့်တော်မဖြစ်သေးတဲ့သူတွေများစွာရှိနေသေးတယ်အဲ့ဒါအားလုံးကကျွန်တော်တို့အတွက်ပဲဖြစ်တယ်ခရစ်တော်ရဲ့နိုင်ငံတော်ဟာဆက်လက်ပြီးတော့ကျေပြန့်နေအောင်ကြီးထွားနေအောင်ပဲသင်အားဖြင့်ဖြစ်တယ်ကျွန်မအားဖြင့်ဖြစ်တယ်ပြရလို့ပြောလဲမင်းအဖြစ်ဖြစ်တယ်ဟာလေလုယာအဲ့တော့ကျမတို့ကျမယုံကြည်ရဲ့ဒီကာလမှာအသင်းတော်ဟာပို့ပြီးနိုးထမယ်ပို့ပြီးတော့ဆုတောင်းမယ်ပို့ပြီးတော့တပည့်တော်မွေးထုတ်မယ်ပို့ပြီးကောင်းဆောင်တွေပေါ်လာမယ်တကယ် passionate leader တွေအပေါ်ရမဟုတ်ဘူးတကယ်စာငတ်တဲ့သူဧဝံဂေလိတရားချစ်တဲ့လူတွေခရစ်တော်ရဲ့နှုတ်ကပတ်တော်ချစ်တဲ့သူတွေညာစွာပေါ်လာမှာဖြစ်တယ်ကနဦးခရစ်ယာန်နေမှာလေညင်စေခြင်းတွေဖြစ်တဲ့အခါမှာအသင်းတော်တွေကမရက်သွားဘူးဖြစ်တယ်။တာ၍တိုးပွားလာတယ်။နေရာတွေအတီးတီးကွဲသွားတယ်။သူတို့ကိုညင်စေတဲ့အတွက်ထွက်ပြေးရတယ်။ထွက်ပြေးတဲ့အခါနေရာတွေအတီးတီးကွဲသွားတယ်။ကွဲတဲ့နေရာမှာနိုးထမှုဖြစ်ဖို့ဖြစ်လာ။အခုကျမတို့အသင်းတော်တနေရာမှာပဲနိုးထတာမဟုတ်တော့ပဲ home stay တွေအတီးတီးမှာနိုးထမဲ့ကာလဖြစ်တယ်။ home stay တွေတိုင်းမှာနမိတ်လက္ခဏာဖြစ်မဲ့ကာလဖြစ်တယ်။ church growth ပဲမဟုတ် soul growth တွေဖြစ်လာမဲ့ကာလဖြစ်တယ်။Come on, do you believe it? ယုံကြည်ပါသလားကျမနဲ့တူယုံကြည်အောင်ဒီကာလမှာဒါဟာကျမတို့ရဲ့ယုံကြည်ခြင်းဖြစ်တယ်။ဖယားကကောင်းမြတ်တယ်လို့ယုံကြည်ရမယ်။ဖယားကတဲ့ကိုအထူးမြတ်တာပေးထားတယ်လို့ယုံကြည်ရမယ်။ခရစ်တော်ရဲ့နိုင်ငံတော်ဟာအားကြီးလိမ့်မယ်လို့ယုံကြည်ရမယ်။
ဖိလစ်ပိုင်နိုင်ငံကိုမျောလင့်ခြင်းဖြစ်တယ်ဒီလောကကြီးတစ်ခုလုံးရဲ့ အဲ့ဒီမျောလင့်ခြင်းအလင်းအောင်ဘယ်တော့မှမကွယ်သွားဘူးဖြစ်တယ်။ယေရှုကလည်းကွယ်ပျောက်ခွင့်ပေးမှာမဟုတ်။သင်နဲ့ကျွန်မအားဖြင့်ဆက်လက်ပြီးအလုပ်လုပ်ဦးမှာဖြစ်တယ်။ မိတ်ဆွေခုကြည့်ရှုနေတာDUMC အသင်းတော်ရဲ့တရားဟောခြင်းများပဲဖြစ်ပါတယ်။မိတ်ဆွေကမလေးရှားနိုင်ငံမှာနေထိုင်နေဆိုရင်ဒါမှမဟုတ်မလေးရှားကိုအလဲပတ်ဖြင့်ရောက်ရှိနေတယ်ဆိုရင် DUMC အသင်းတော်ရဲ့ဝိပုကိုယ်ခွင့်ခြင်းအစီအစဉ်မှာလာရောက်ပါဝင်ပါလို့ယေရှုနာမ၌ဖိတ်ခေါ်လိုပါတယ် အပတ်စဉ်တနင်္ဂနွေနေ့နေ့လယ်3:00ခွဲနဲ့အင်္ဂါနေ့ည7:00ခွဲတိုင်းမှာဝတ်ပြုကိုယ်ခွင့်ခြင်းအစီအစဉ်ရှိပါတယ်။အတူတကွာလာရောက်ပါဝင်ပါလို့နှွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်။